ယခုတင e ်ဆက de en ်သောအထံထွက်ပုံပြင်ရုပ်ပြများအော်ဒီယိုပုံများဒီ quality publication ဟာစုပြေဆောင်ထုံးစာပင်လက်တည့်ရုံပပလီကေးရှင်းတို့ e-mobile ၌ဖြစ်ပါသည်ခင်ဗျာဗမာောင်ညီမလေးတို့ရေမမရောပုံပြင်တင်ဆက်သူမဆုပြေဆောင်ထုံးမဖြစ်ပါရဲ့မမဒီနေ့ဖတ်ပြမယ်ပုံပြင်လေးရောစုခိဆောင်နှုံးစာပင်၌ထုပ်ဝေထားရဲစီလုံးချင်းအာလို့ခေါ်ရပုံပြင်လေးပဲဖြစ်ပါရဲ့ ရှိရှိတော့ကောကွယ်တမှုတရားကြီးပြင်းကြီးကညစီတဆုံးမုခုတ်ဇဝိုင်းအထိခြေပြတ်နာပေါတမှုတရားကြီးပြင်းနှမ်းမှာနတ်နဂါးတွေလည်းပျော်မြူးနေရပေါတမှုတရားတို့ပိုင်ဆိုးရယ်နဂါးမင်းဟာဝိယုပက္ခနတ်နဂါးမျိုးနယ်တဲ့ကအနှွေဝင်နဂါးဖြစ်တဲ့သူကရင်နဲ့ပိုင်းမှအမြဲတမ်းသွာလာမြတုလေးရှိရအဲ့ဒီလိုမြတုပျော်ပါရင်ရေတိမ်ပိုင်းဂင်းခမြက်ဘက်ကိုရောက်လာခဲ့ရပေါ ငကားမင်းဟာမြေပတ်ကိုကူးလာရင်ကုန်းမော်တက်ခြင်းစိတ်ပေါ်လာလို့ကုန်းမော်တက်ရင်တောင်းနဲ့တဲရောက်လာရင်အင်းချိန်မှာတောသုံးနာအောင်အစိုးရရဲ့ချင်းသေးမင်းဟာတောရင်းမှာအစာရှာရင်းရှောက်သွားနေရင်အင်းငါဟာတောသုံးနာအောင်အစိုးရရဲ့ချင်းသေးပင်ငါလောက်ဆွဲနေသူဘသူရှိမလဲလို့ချင်းသေးကသူ့ခွန်အားကိုသဘောကြပြီး manned နေရပေါ် အဲ့ဒ um, ီခ <turbulent sin Matthew> ျ e. ိန်မှာနဂါမင်းဟာတော်ရဲတော်လာနေရင်ဒေါဖီယင်ချင်းသေးနဲ့မျက်နှင်းချင်းဆိုင်တွားတိုးတယ်တကောင်နဲ့တကောင်ကြည့်ပြီးရောင်ဆောင်ကြပါတော့တေနဂါတင်ပိုင်နဲ့ရေပင်တမုတ်တရားတွေကနေစုံပိုင်ဆိုတဲ့အိနီယာကိုဘာကြောင့်ကျူးကျော်လာခဲ့ရလဲတင်းအသက်ဆုံးချက်လို့လားလို့ဟိဟောက်မှန်ကြည့်ပြီးပြောဆိုပါတော့ချင်းသေးစကားကြားတော့နဂါမင်းကလည်းအားမခံ တင်ချင်းသည်မေနဂါတို့မျက်စာကိုအချောင်းတုံးမမြွေဆိုရာတင်မချပူးဘူးထင်နေမိနဲ့မုံလိုက်ရင်ဘလောက်ကြီးရဲ့သတော်ဟာမှမခံနိုင်ဘူးတင်ချင်းသည်မေငါအချောင်းတိရဲ့သားနဲ့တနွဲ့ကျိမ်းမောင်းနေရရည်ရံမကောင်းဘူးလားတင်ငါအချောင်းမတိလို့ပြောတာဆိုရင်တော့ခွနုတ်လိုက်ပါမယ်လို့နဂါကဆိုလေတဲ့ဟုတ်ခါချင်းသည်မေက တဲ့နဂါးတာအဆွမ်းရှိရမဟုတ်ဘူး။ငါဟိဟောက်လိုက်ရင်ဘေတတော်အမမခံနိုင်မဲတီကြီးပစ္စည်းရအဘဲဟုဆိုလေရဲ့။စန်းကျင်တပာဆိုရင်စန်း၊စင်ခေါင်ကျင်တပာဆိုရင်စင်ခေါင်အချိန်မရွေးပဲနဂါးမင်းလို့ချင်းတိကဆိုလိုက်တယ်။ဒီကောင်နဲ့ဒီကောင်သကားအနိုင်လို့ပြောရင်အဆွမ်းစားပြိုင်ဖို့ဖြစ်လာတော့တာပေါ့။ဒါကြောင့်နဂါးမင်းကဥစွာချင်းတိမင်းကိုပြောလိုက်တဲ့။ကျွန်တော်တို့နှစ်ယောက်အဆွမ်းပြိုင်လို့ရှုံတဲ့အကောင်ရဲ့အုံနောက်ကိုနိုင်တဲ့အကောင်ကပေါက်စားခြင်း ဘနဲ့လေပြိုင်မွေးနဲ့တက်မတ်ပြီးနဂါမင်းကစပြောရဲ့တင်ကခွန်အားကြီးရေဆိုတော့တင့်တော်တင့်တောင်မနိုင်ပြီးအစ်အွမ်းကိုပြရတော့နဂါမင်းကအခွင့်ရေးပြီးလိုက်တာနဲ့ချင်းတိတ်လေမဟုန်သွင်းပြီးပြင်းစွာဟောက်တော့啊ပေါ့ချင်းတိတ်ဟောက်မယ်လို့မန်သွင်းနေရဲ့အချိန်မှာနဂါမင်းကရင်းနဲ့သေးစင်ပြပြီးပုံနာပေါ့ ချင်းတဲ့ဘလိုဟောက်ဟောက်ငကားမင်းကမကြ่ายရပဲချင်းတဲ့ရဲ့ဟောက်တန်ကြောင့်အ ní ပတ်ဝန်းကျင်မှာရှိရတဲ့တမင်လေးတစ်ကောင်ကနားခွေပြီးတိဆုံနေအောင်ချင်းတဲ့ကြီးကတွေးလိုက်ရတဲ့ကဲချင်းတဲ့မင်းတင့်အဆွမ်းကြောင့်တမင်လေးတစ်ကောင်သာတီးတယ်အခုကျွန်တော်ရဲ့အဆွမ်းကိုတင့်အားပြရတော့မှာပေါ့လို့ပြောပြီးငကားမင်းကကဒွဲမအခုံးငွေတွေနဲ့ပုတ်ထုတ်စဲတမင်လေးက구ထဲဝင်ပြီးပုံအောင်နေရပေါ့ငကားငွေအစိတ်ကိုရှုံမင်းရဲ့တရိစံတွေတိကုံချရပေါ့ ထို့အပြင်ပါဇက်ထဲရမိနဲ့လေမှောက်တာကြောင့်မီးလောင်ပြီးတိကျဆန်လေးတွေတင်ရပြန်သေးရပေါ့နဂားနဲ့ချင်းသည့်အစွမ်းပြရန်ချင်းသည့်ကြောင့်တမင်တကောင်နဲ့တည်တော်ရတဲ့အတွက်ချင်းသည့်ချုံသွားရပေါ့နဂားကချင်းသည့်ရဲ့အုန်းနှောက်ကိုဖောက်စားဖို့တောင်းဆိုလေတဲ့ထို့အခါချင်းသည့်ကအတင်နဂားမင်းကျွန်ုပ်မတင်ခင်မိသားစုနဲ့တွေ့ဖို့ခொနည်းရဲ့ခွင့်ပြုပေးပါထို့ရလုံနည်းရဲ့အစားခံပါမယ်လို့တောင်းဆိုလေတဲ့ ချင်းသေးတောင်းမှန်တဲ့အွဲ့တော့နဂါကမစားသေးပဲခွင်ပြူလိုက်တယ်ထို့အချိန်မှာစားပြီချင်းသေးကြီးဟာတိပေးအတွက်မစားနိုင်မတောင်းနိုင်ဖြစ်ပြီးမိုင်ထွေနေရုံလေးတစ်ကောင်မှမြင်တော့တင်ချင်းသေးကြီးဘာကြောင့်မိုင်နေရလဲနဂါနဲ့အစွမ်းပြိုင်တာရှုံးတဲ့သူအစားခံကြီးလောင်းတာရှုံးသွားလို့လို့ချင်းသေးကပြန်ပြောလိုက်တာပေါ့တင်ချင်းသေးမင်းတစ်ပိုင်းနဲ့မှကောင်းကင်ပြာနိုင်တဲ့တတော်ဟာ ကောင်းမှနေတဲ့တော့ါချီနှောင်းချီလီချောင်းတတော်ရမျောက်များစွာရှိပါလျက်နဲ့နဂါအဆအခဲကမှရှက်ဖို့ကောင်းပါနဲ့တစ်မှအကြံအစီရှိလိုလားုံလေးကတော်ရွေမှနေတဲ့တတော်အပေါင်းတို့ကိုစင့်ခေါ်လိုက်ပြီးနဂါယံကအောင်းတိုင်းမိနီးရှိနေတဲ့အကြံပေးကြပါလို့ပြောလိုက်တယ်။အင်အားကြီးရဲ့ကြားစင်ဝတ်ဝယ်ပြောင်းနှွားရောကအကြံမပေးနိုင်မင်းငိန်နေကြရဲ့။တွေး희ချိန်မှာတတောင်းကထအော်လိုက်တဲ့ နဂါးရံကိုနှိမ့်နှင်းနိုင်မဲ့ငှက်ကြီးတုံးဆက်ရှိတယ်လေ။ဘာကြောက်စရာရှိလဲ။သူ့စကားကြောင့်ကျိမ့်ဆတ်အပေါင်းတို့ကဝိုင်းမိကြတာပေါ့။ငှက်ကြီးတုံးဆက်ကတမုတ်တရားအင်းဒီမှညီထိုင်ချက်စားရဲ။အဲ့ဒီကိုတော့မယ်။အလုံးရှိရတက်တော့ငတ်လေးကလမ်းပြပြန်တဲ့ရင်ခေါ်ဆောင်သွားတာပေါ့။ငှက်ကြီးတုံးဆက်ကြီးရောက်တော့အချိုးအချောင်းပြောပြလိုက်နေတယ်။ထို့အခါငှက်ကြီးတုံးဆက်ကတင်တို့မပူချာနဲ့။နဂါးရဲ့ရန်ကိုငါတွန်းလှန်မယ်။အစွမ်းထက်တဲ့နဂါးမင်းအနာတောင်မလာစေရဘူး။ မပြောရတဲ့အတိုင်းသာညီညီညွညွတ်လို့ဖို့လိုတဲ့ချစ်တဲ့မင်းကိုကြည့်ရဖို့အားလုံးသဘောတူပြီးဂတိပေးကြရပေါ့ကောင်းပြီပြန်နိုင်တဲ့သတော်ရတွေကတစ်ပင်တွေပုံမှန်နေမပြန်နိုင်တဲ့သတော်ရတွေကတစ်ပင်အောက်ကပုန်းနေကြနဂါလာရာနဲ့အားလုံးဝိုင်းအော်ကြငါကဘာကြောက်ထအော်တာလဲမင်းရဲ့နဂါမင်းကိုကြောက်လို့လို့ပြောဒီလိုနဲ့နဂါမင်းနဲ့ချင်းသားရဲ့ရဲ့တို့ရောက်လာခဲ့တဲ့နှက်ကြီးတုံးဆက်ခိုင်းတဲ့အတိုင်းအစ်တဲ့နေရာယူထားကြရပေါ့ရှင်လေးက အနိမ့်အမြင့်ရှိတဲ့မြောင်ကိုဟုတ်ပါမလားငှက်ကြီးတုံးဆတ်မနိုင်ရင်ငါတို့သိမှာငါတို့ကတိပင်ပေါ်မှာမတိနိုင်ပါဘူးတိရရှာရှိအောက်ကကောင်တွေတိမှာဒီချိန်မှာပဲငကားမီးရရေထဲကနေကုန်းပေါ်ကိုတက်လာရဲ့တင်မီးထားတဲ့အတိုင်းတက်တော်ရီအားလုံးထ่อကြရဲ့တော်ရဲရတွေ့ဆန်အတန်မျိုးစုံထွက်လာတာနဲ့ငှက်ကြီးတုံးဆတ်ကဟေ့ဘာကြောင့်စူးညနေနေရလဲနားကြီးရဲ့ငကားလာလို့ပါဘယ်အောင်လာမလဲလာဆမ်းပါစီလို့ပြောပြီး တောင်ဝန်ဖြန့်ကြည့်ပြီးခက်လိုက်ရာဝုန်းဝုန်းဝုန်းလေပြင်းတိုက်သလိုဖြေးပြီးတပ်ပင်တွေရင်းကုန်နဲ့နဂါမင်းကအတန်ကြာကဘတ်တို့လှည့်ကြည့်ပြီး"ဟေ့အခုပြောတာဘာတူလဲ"ငှက်ကြီးတုံးဆက်"တင်ငါကိုမကြည့်ဘူးလား"နဂါမင်းသမ ्या အုံနှောက်ဖောက်စားနေတဲ့ဂလုံးဆိုတာငါပဲတဲ့အုံနှောက်ကိုဖောက်စားမလို့ဒီနေရာကငါလာစောင့်နေတာဟင်း ကလုံဆိုပါလားမဖြစ်ဘူးကလုံရဲ့အစာကငါတို့နဂါးတွေပဲလို့ပြောပြီးနဂါးမင်းနဲ့အန်ရီအိုစင်းစားမိကရေထဲကိုဝောခနဲ့ထိုးစင်းပြီးသမုတ်တရားအောက်သို့ရောက်တဲ့အချိန်ချင်းလေးရော်တယ်အောင်းမီအောင်းမီတစ်ပင်ပေါ်မှာပုန်းနေကြတဲ့တတ္တဝါတွေနဲ့တစ်ပင်အောက်မှာရှိနေကြတဲ့တတ္တဝါအပေါင်းတို့ဝန်တာအားရအော်ဟေးပြီးထွက်လာကြနိုင်ရဲ့ချင်းတိတ်ကြီးင်းနဲ့ငှက်ကြီးတုံးဆဲ့ရဲ့အကြံစီကောင်းကြနဂါးကြီးဥနောက်ဖောက်စားခြင်းကိုမခံရတော့ပဲအသက်ချမ်းသာရာရရှိသွားလီတော့တယ် အွန်မြင်လေးကိုသာထောက်မိပြီဆိုရင်တော့မမနဲ့အတူမိကုံးလေးတွေကိုပြည့်ကြည့်ကြအောင်နော်။နံပါတ်၁ငကားကြီးသည်တောထဲသို့ရောက်လာရာဤသူနှစ်တွေ့သည်။နံပါတ်၂ချင်းသိင်းသည့်ငကားတို့မိကဲတို့အလောင်းအစာပြုတ်လုကြသည်။နံပါတ်၃ပြိုင်ပွဲတွင်မိသူရှုံမ့်သွားသည်။နံပါတ်၄ငကြည့်တုံးဆက်ကချင်းသိင်းကြီးအားမိသူခုညီခဲ့သည်။ နမောကဤပုံမြင်ဝဖပီးမိတို့တင်ကန်းစာရရှိပါသည်နီးမမရရဲ့ပုံမြင်မျိုးဆက်လက်ပြီးနှထုတ်နေနေဆိုရင်တော့မမရ YouTube channel ကို subscribe လုပ်ဖို့မမေးနဲ့နော်